องนะเชฟครูจะได้บ้าจะเรียบเนาะเป็นไหนเป็นไหนเชฟอ่ะคือดูเขาเจอได้เดี๋ยวจะมาเวลาเดี๋ยวจะมาเวลุสเลยขจรเดี๋ยวจะมาเนี่ยสั่งเลยเนี่ยจะดูเบี้ยวทุจริตเว็บเสร็จเดี๋ยวจะมาเวลุก็รอแต่เป็นชีกาโอเดี๋ยวเว้ยเดี๋ยวเว้ยลูกสาวเดี๋ยวจะเอาที่คือสิเอาที่คือสิเอาเบี้ยวเช็ดดีกว่าเดี๋ยวเว้ยลูกที่เบี้ยวเรศีทัศน์เองแต่เกิดจะรอเดี๋ยวสุดจะเกิดลอยสักหนึ่งกูตียีปีเบี้ยวเนี่ยมันตีเว้ยเนี่ยเดี๋ยวเว้ยลูกเบี้ยวราลูกเบี้ยวอ๋อเนาะตัวมาแล้วแต่เกิดรอเดี๋ยวสุดจะรอฟลูนี่เนี่ยလူရဲ့ဒီရည်ချင်းပေါ့နော်လူရဲ့ချီချင်းအဖြစ်ထောက်ထားမဲ့အရာကိုတရားလို့ပြောတာပါတမလူရဲ့ရည်ချင်းဖြစ်ထောက်ထားမဲ့အရာကိုတရားလို့ပြောတာလို့ဆိုတော့လူရဲ့ရည်ချင်းနဲ့ဒီရည်ချင်းဖြစ်နေထောက်ထားမဲ့အရာကဘယ်အရာဖြစ်လို့လဲဘယ်အရာကိုတရားပြောတာလဲဆိုတာကြတော့လေတဲ့မတိကြဘူးလို့သူပြောတာเนาะတကယ်အရေးတော့အကြီးဆုံးပဲဒီတရားဆိုတာကတော့လူတက်ကတော့လူဟာလူရည်ချင်းကတော့အရေးကြီးဆုံးပေါ့เนาะလူရည်ချင်းကအရေးကြီးဆုံးဖြစ်တယ်လို့လည်းပဲအဲ့ဒီတရားဆိုတာကိုဘယ်ဟာလို့လူသိမသိကြအောင်သိမသိတာဆိုတာကအဲ့ဒါကတို့အနေနဲ့ဆောင်းထားတဲ့အရာလို့လည်းသိမသိကြဘူးเนาะဥပမာကိုပဲတခြားတခြားဖြစ်တဲ့လူဆောင်ထားကြရအရာတွေဖြစ်တယ်ပစ္စည်းဥစ္စာတွေရှိတဲ့ရှိနေအောင်ဆောင်ထားမယ်လို့ဒီလိုလည်းပဲသိကြရတယ်เนาะသိပါဗျာဆောင်မထားနိုင်ရင်မနေဟောပစ္စည်းဥစ္စာတွေတော့ဖြစ်ဆောင်ထားဖို့လိုအပ်တယ်လို့ဆိုတယ်လို့သိကြတယ်နောက်တစ်ခါအဲ့ဒီပစ္စည်းဥစ္စာတွေလည်းနည်းနည်းအထက်ကြတယ်လို့ဆိုတဲ့ปัญญาฤบ่เนาะอัตปัญญาอติปัญญาฤซวยละเวสอบท้าผู้รู้อัตเตลูติจาเลยเปียลุ่นไหนน่ะไม่ลุ่นไหนน่ะปาท้าลูกเอติปัญญาฤก็ဖြင့်ก็รู้ลูกสอบท้าแม่อย่าลูกติจาละบ่เนาะแต่ติจาได้ตอนเนี่ยพอรู้ลูกสอบมาท้าไหนจาละรู้ว่าปัญญาละเวเตียะดีอยู่อ่ะหูเปียเนาะดีอยู่อ่ะซะก็အတရတည်တည်လို့လည်းမရတလတည်လို့လည်းမရတနှစ်တည်လို့လည်းမရဟုတ်တော့နှစ်နဲ့ချီပြီးဆိုတာပညာသင်ကြကြဥပမာလိုရလို့ဆိုရှင်ခလေးလေးတွေမှာပညာသင်ကြကြတယ်ဆိုရင်ဓာတ်နှစ်ခလေးလောက်ကစားပြီးတခါသူတို့ပညာသင်ကြကြပညာသင်လို့ဆယ်နှစ်ရှိသွားလို့ရတော့တက်ကြရလားလို့မေးနေတော့သမာကွာအဲခါเนี่ยก็นี่ภิโร15นิดชื่อได้งอตัดเกยล่ะ120ชื่อได้เนี่ยตัดเกยล่ะรู้สึกป่วยลูกตัดมาทาได้อย่างนี้เนี่ยก็อํานได้ดูนิดเส้นนิดเส้นเนี่ยปาได้รู้สึกเนาะ10นิดดู15นิดสิเนาะ15นิดดูสิเนาะอดอดันยောက်ตัวไปรู้จะบอกมาบ่เนาะเออลูกอ่ะ120รู้อ่ะรู้สึกเนาะอดอดันยောက်ตัวไปจะบอกมาเออตะเกยတော့เลยเว้ยအဲ့ဒီပညာလည်းပဲပြောစင်တော့လူမှုအတုံးချပညာပေါ့နော်တကယ်တော့အဲ့ဒီပညာကိုလည်းပဲအဲ့လောက်နှစ်တည်းအများကြီးနဲ့လောက်ရတာဆိုတဲ့အခါကျတော့အဲ့သိကြီးလူတွေမသွားနိုင်ကြဘူးဗျာနော်တကယ်တော့လူအသက်ကပြောမစွေ60လောက်ရှိတယ်ပြောကြပါလို့နော်60လောက်ရှိတယ်ဆိုရင်အနည်း20လောက်အထိများပညာသင်ရရင်အနည်း20ဆိုရင်ဉာဏ်နဲ့သူစကားပြောတတ်အောင်သိကြရတာ9နှစ်လောက်ရှိဦးမှာလို့ဆိုရတယ်တော့အဲဘာစကားပွဲလောက်ရသွားပြီဆိုရင်နှစ်စိတ်လောက်ဖြစ်သွားပြီလို့ပြောရတော့เนาะမှန်ပါဗျာတကယ်လို့ပြန်ပါရကူပွဲလောက်အထိရအောင်ခင်ဗျာတော့အနည်း30လောက်ကိုလောက်သွားပြီလို့ဆိုလို့ပြောပါမှာเนาะမှန်ပါဗျာဒါဘာတော့ချဖို့တုံးလို့မေးရမှန်အဲ့ဒီပညာဘာတော့ချဖို့တုံးလို့မေးလို့ရှိရင်သူ့တက်မသေးခင်တဝက်လောက်ပေါ့နော်သူနောက်နေမှာတော့အနည်း30လောက်ပြောကြပါဦး
没敲水老古表嘛后边表面还有好多知道古根嘛楼楼家的楼是路线我当然楼是路线没敲水老古路线我当然楼干你不要搭配来家的嘛诶别搭配来家的话我超级家的拿好路配来家的真的都后地把地楼不楼买到屋子那个如果你敲水老古就睡到嘛我这个路不对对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 对好的你敲车去咯路不路呀咯呜呜讲那些你呀咯那是是这个老体啊杀到你不变成那么咯但路开的记录是那么咯这个标准是咯大巴来路没人敲车老车也没人没头站起来出来多没有过咯路的单我就都没有办法敲车老板对对对敲车老车别跟别人就不要了嘛喏。哎哟这个咯路啊你敲车老快你压啦路出来看见咯。对呀你你压的你的也都会老干了些。比你压的点你压的也就不要了嘛喏。啊路不得路你又太不一样这个了呗。为啥的还有那么内劳啊啦我喏。比亚迪店里啊，哎，路比亚迪店里呀，比如，这啥嘞？他这老嘞比亚嘞，现在拿到嘞，好家伙，好家。他嘞，硬硬个里嘞，啊，都阿里呢，都心里里不拉些嘛。比亚嘞，现在呢，脾气啊，里个叫做喏。哎，都做了嘞，比亚嘞，得钱都没嘛嘞，没嘞对。我把你哭就都要五美元的出来了呀。都要没办法你不要就叫他的。马上老要的看见了就叫目标。叫目标了。一般人你就行了没有骗了呗叫卖他话就出来看见了。都是阳光特别来家里了。标准的呀。跟阳光特别来的看见了。阳光别多少买路了别再低嘛了不。哎路没有路出来看见过的他们没有哭的过那么多的路的你你的你要我要的看嘛了呗都要我你来讲你来讲来看见了够花钱的多少股出租娃娃别抓的你他老弟要给你路不要嘛我呢那叫我帮你的那呀寒假的路没路的别找不到好我呢那么家给你对面这样我来外表嘛来不我拿到了一边上来不呢都有些药品的给你用的这些药呗一边上来就不要叫做我呢就是说交给你我表的就是说这个人年年年的啥我比如说就是说交上我这么一站还没好不过就我那头呢嘛吵架了哦，给你电话，困难站我要回去，就不要了。困难站虽然都因为啥理由就搭钱了，因为啥理由搭钱了多，爸爸顾不得他，没困难站住了哈，因为啥没，妈站也就站也困难站也，都没到电压里边，我们站也那地下嘛，我就说不溜嘛就丢呀。啊他那样拿到北路奥克的嘞敲到北路奥克的嘞路没远了呀。这个路对嘛大数路都掉下去了吧。不见数路不能。这家那个路没远那个路就要略比较妈的苦力那么没有你的你妈的那么没有都掉下去了吧。所以掉下去了没办法那个路他就没到嘛。叫我可能当你了嘛可能当啊这样没比你要去的
ပြန်တရတော့အများကြီးပေါ့နော်ဒီကအင်္ဂလိပ်ပညာရကလေးကိုဘယ်လိုမှဒီလောက်ကမသိတဲ့သဘောရှိတယ်ဒါနဲ့ဒုက္ခလည်းဟာအဲ့လိုရတော့နေနေဟာလို့ငဲ့တရားတော့ပြီးအောင်တော့လောမှာမဟုတ်လို့သူလည်းအင်္ဂလိပ်စာတတ်ချင်တယ်ဆောင်းလည်းရောက်တဲ့ချိန်ကျတော့သူကအဲရဲ့ဟိုလေလောက်တာဟိုပါတယ်ပြီးလို့ရှိပေါ့နော်သူကတယောက်တည်းသားဆိုလို့ရှိရင်တော့ကဲဒါတဲ့ခေါ်နေရောက်ရှိတယ်လို့ဆိုရင်တော့တယောက်ကိုခေါ်တယ်ကဲရအဒစ်ရှင်ဆိုရပေါ့နော်အဲလိုဆိုတော့တယောက်တည်းဆိုတဲ့အခါကျတော့သူ့ကိုခေါ်ဘခေါ်ရမလို့လည်းပဲပြီးသူစစ်ထဲမှာတော့ပြီးပါရတယ်အဲလိုဆိုတော့သူပြီးသူစစ်ထဲမှာပဲနေတယ်ပေါ့နော်အဲလိုသူ့ရဲ့တခုလေးပါတာဝထမ်းဆောင်တဲ့အခါမှာအဲဖန်ခံရပြီကလာသူထောင်ထဲရောက်လာတာပေါ့နော်အဲ့တအဲ့ဒီချိန်တော့ဆိုရင်19နှစ်လောက်ပဲရှိဦးမှာပါအဲ့ဒီလေးလေးဆိုလို့ရှိပါတော့အဲစကုနဲ့လောက်ပဲရှိသေးပြီမယ်ခုနကပြောသလိုပဲအလုပ်တွေတော့လုပ်တတ်တယ်ဟိုလုပ်ဒီလုပ်တွေပေါ့တော့အဲဆရာနေရမလားအပါရီလို့ဘလဲအဆိုင်ရှိပဲလုပ်တယ်တကြောင်ပြန်ရတော့ခုနကပြောသလိုပဲတကယ်ကိုကိုစိတ်မဝင်စားတဲ့သဘောပဲဗျာဆိုပညာတင်ရတယ်ဆိုတာတော့မလွယ်ဘူးလို့ပြောမှာပေါ့နော်ဒါလည်းပဲလူတွေကတော့လွယ်မပေမသွေအတော့ကြတဲ့အရာပဲဆိုပြီးတကယ်လားတင်းနေကြတာပဲဗျာနော်ဒါကျွတ်တွေရဲ့မိတ်ဆွေတွေတရားသားသမီးလေးတွေဆိုလို့ရှိရင်ပြဿနာကြီးငွေတကယ်ကိုအကုန်ကြတယ်ကိုအတော်တန်ကြီးခံပြီးတော့ကိုခင်ဗျာတင်ပေးနေတာတွေတွေ့ရတယ်ပေါ့ဗျာနော်ဆိုတော့ပညာလည်းပဲယူဆောင်ထားမယ့်အရာပါပဲဟုတ်တယ်မလားနော်ပါဗျာယူဆောင်ထားမယ့်အရာလို့ဆိုတာလူတွေကသိနေတယ်ဒီနေတဲ့အတွက်ခက်ခုံခက်ခဲကိုပြကြဟုတ်ပြီ။ပြင်းယူနေကြရတယ်ပေါ့နော်။ဥစ္စာဆိုတော့မပြောနဲ့တော့ခက်ခုံခက်ခဲပဲနော်။ဥစ္စာလည်းပဲလုံနေကြရတာပဲလူတွေ။ဟုတ်ကြ။ဒါလုံတည်ပြန်လုံးလိုက်ကြတာဆိုလို့ရှိရင်တချို့ဆိုလို့ရှိရင်ဒီနေ့12နာရီရှိတာက12နာရီလောက်နဲ့မပြည့်ဘဲနဲ့နောက်ထပ်တောင်းမှအဲ ည9နာရီလောက်အထိပေါ့ဗျာနော်အဲအဲ့လောက်နာရီအများကြီးပေါ့ဗျာနော်အဲ7နာရီအပြင်ပေါ့နောက်ထပ်တိုးပြီးကလာမနေ့က9နာရီလောက်ကနေထပြီးတော့လှုပ်လှုပ်တယ်ဟုတ်တယ်နော်6နာရီလောက်ကနေထပြီးလှုပ်လှုပ်တယ်ဟိုညနေလည်းမပြီးဘူးဟိုညအထိကိုလှုပ်ရတယ်လို့ဒီလိုဆိုတယ်ဒါမှလှုပ်တာလည်းဆိုရင်ဥစ္စာအတွက်ပဲနော်မှန်ပါဗျာဥစ္စာမရှိရင်လူဖြစ်နေလို့မရဘူးလူချူရမျိုးပေါ့ဗျာတမပါဗျာဒီတဲ့နဘာတည်းလည်းရှိသွားတဲ့ခါကျပညာမရှိရင်နေလို့မရဘူးပညာရှိမှဒါဥစ္စာစရာကြီးကအာလူတွေကနေရှိနေတဲ့ချိန်မှာလာလွတ်သွားရင်ဖြစ်ဖြစ်လာခိုးသွားရင်ဖြစ်ဖြစ်ခံရတယ်ပေါ့တော့ဥစ္စာတွေကတော့ဒါဘယ်လိုမှလူကလည်းမခိုးနိုင်ဘူးပေါ့တိုက်လို့လည်းမရဘူးပေါ့နော်အဲ့တော့ပညာဥစ္စာထက်မြတ်တယ်ပေါ့ဥစ္စာကတော့ဘလောက်ပဲရွှေဥကြီးဖြစ်နေနေလူကခိုးနိုင်တယ်ပေါ့နော်ပညာလူမခိုးနိုင်ဘူးပေါ့ပညာရွှေဥလူကခိုးတယ်အဲ့လိုကိုကြောညာကြောညာပြီးတော့ပညာကိုလည်းပဲသိတင်ရတာတော့ရှင်ပါဗျာသူတော့လူရဲ့တကယ်ဒီဆောက်ထားမဲ့မြင့်မြတ်တဲ့ပြည်ကြီးလို့ဆိုတာသင်ရှားတာပေါ့နော်ရှင်ပါဗျာအဲဒီတဲ့တိုးပြီးကလာအာနာပေါ့နော်အာနာကြတော့လူတွေသိတော့မချီကျူးတော့ဘူးမချီကျူးတော့ပြီမှလို့လည်းပဲဒီအာနာထိတ်ဆုံးဒီသာရောက်သွားပြီလို့ဆိုတော့သာမန်လူတွေတော့ဘယင်ဖြစ်ပြီပေါ့နော်အဲအဲ့လိုမျိုးဖြစ်သွားရင်တော့လည်းပဲတကယ်ဆိုလက်တွေ့အမင်းအမြတ်နေရာမှာအထားရဆုံးလို့ပြောမလို့ပဲပေါ့နော်အဲ့တော့လူတွေဟာအာနာကိုလည်းပဲဆောင်နိုင်ဖို့ကြိုးစားကြတာပဲပညာကိုလည်းပဲဆောင်နိုင်ဖို့ကြိုးစားကြတာပဲကိုဘဝရဲ့အတက်တဝက်တပြက်ကုန်တဲ့အစီအထီပေါ့ဗျာနော်ဥစ္စာလိုလည်းပဲဆောင်းနေမှုကြိုးစားကြတာပဲအဲဒီလိုတော့တန်လဲခက်လဲခက်ခဲပါရဲ့လောလောကူလေးနဲ့ဆောင်းနေရတာလည်းမဟုတ်ပါဘူးဥစ္စာရရဖို့အတွက်ကလည်းပေါ့နော်အပညာရဖို့လည်းလိုပဲလောလောကူလေးဆောင်းရနိုင်တာမဟုတ်ပါဘူးအဲဒီလိုပဲအာနာရဖို့ဆိုတော့ဘူးဆိုသေးလို့ပြောကြလို့အတက်တော့ပေးပြီးကြလားအတက်နဲ့ဆက်ပြီးကြလားတော့ဟာကိုယ်ဒီဘာအာနာကိုဆောင်းထားကြရတယ်လို့သူပြောမှာပေါ့နော်အဲ့တော့ဒီလောက်ခက်ခဲတဲ့အရာတွေကိုတော့လူတွေကနေပြီးတော့ဆောင်းကြတယ်
คุณน่ะดีรู้ซอยะแม่เตย่าบ่เนาะจังมาเลยรู้ซอยะแม่หาโหรู้เรียกซองก็ไม่ติดหูยาจังมาแล้วถ้าเราแท้ๆกะลีเว้ยตัวเล็กเนี่ยดูนิพพติช่วยหาเบลีบ่เปล่าจังมาติเล่นไม่ติดหูยาโหเนาะจังมาครับปัญญาเตือนเดลูမျိုးများนิชิลาများเตือนเลยสิก็တော့တကယ်ကိုကိုချောမွေးနေမှာပေါ့ဗျာเนาะတမန်ပါဗျာအဲဒီလိုပဲတခါတည်းအာနာဟိုရအောင်လုပ်တယ်လို့မျိုးဗျာတကယ်ကိုကျိုးကျိုးကိုကိုလုပ်တယ်လို့ဆိုတော့လည်းပဲတကယ်ကိုချောမွေးနေမှာပေါ့เนาะတမန်တကယ်ကတော့လူမှာအလေးနဲ့ဆုံးအရာကတရားပဲတမန်ပါအဲ့ဒါကိုကျိုးတို့လူတွေအနေနဲ့ကတော့မသိဘူးဗျာတမန်ပါဗျာလက်တွေ့အလေးနဲ့ဆုံးလို့อายุคันอายุละอายุสักขาล่ะတော့တရားတွေတရားတွေမဟုတ်ပဲねဥစ္စာတွေဟုတ်เนาะဥစ္စာတော့မရှိဖြစ်ကိုဖြစ်တာဖြစ်တဲ့အတွက်လုပ်ကိုနေကြတာကြာเนาะတမန်ပါဗျာအဲလုပ်ကိုနေကြတာအဲတောင်ရလုပ်တယ်ဆိုတောင်ရလုပ်တာလင်လုပ်တယ်ဆိုလင်လုပ်တာကုန်တွေစီကုန်တွေတာအဲပြောမစင်တော့သူတို့လည်းနေညမပြတ်ကိုလုပ်နေကြတာလို့ပြောရမယ်ဗျာเนาะတမန်ပါဗျာเออဥစ္စာကတော့ပြည်တာဟုတ်ဥစ္စာမရှိရင်မဖြစ်ဘူးကိုတိတ်ကိုဝက်တာဥစ္စာကြလွန်းနေဆိုပြီးကြလာကိုစားဖို့တောက်ဖို့အာဝုဖို့ရှင်ဖို့နေဖို့ထိုင်ဖို့ရတာလည်းပဲဥစ္စာမရှိဘဲနဲ့ကလည်းဖြစ်မှာမဖြစ်တာဆိုတဲ့အခါကျတော့အဲ့ဒီဥစ္စာကိုတော့ပြည်တာပေါ့နော်အဲ့ဒါဒါပေမဲ့လို့လည်းပဲတို့တို့တရားမရှိရင်မဖြစ်ဘူးလို့ဆိုတာမသိဘူးညာဟုတ်ပါဗျာဒါတော့အဲဒီနေ့တနေ့ဒီရက်တွေကဘာတွေပြောခဲ့သလိုမျိုးဆိုရှင်တက္ကမလုံးဟာတရားတော့ရှင်ဘာသူမှမသိဘူးတမန်ပါဗျာဘာသူမှမသိဘူးလို့ဆိုတော့ဘယ်တက္ကမလုံးဟောရှိတဲ့လူတွေအကုန်လုံးကိုလိုက်ပြီးတော့ရှင်းနိုင်ရှင်းနိုင်ကြည့်နိုင်ရှုနိုင်လို့လားလို့ဆိုရင်မရှင်းနိုင်ပါဘူးမရှင်းနိုင်ပါဘူးမကြည့်နိုင်ပါဘူးမရှုနိုင်ပါဘူးဒါကြလို့အဲ့ဓာတွေကိုဒီခုနတော့တရားတပ်ပေးနေတယ်တရားတတ်ရှင်ပေးနေတယ်လို့ဆိုတော့ခေါင်းဆောင်ပြီးတော့လုပ်နေတယ်ဘာသာတရားတွေကြီးလိုက်တာနဲ့ပဲသိတော့တာပေါ့နော်ဘာသာတရားတွေကတရားဆိုတာကိုလူတွေကိုချပေးဖို့ကြီးอ่ะတရားမဟုတ်တာတွေပဲချပေးနေတယ်ပေါ့နော်ပါဗျာအဲအဲ့ဒီလိုမျိုးလို့တရားမဟုတ်တာတွေဘာဖြစ်လို့ချပေးတာဆိုတော့တရားလည်းပဲတရားရဲ့အကျိုးကသိဖို့ခက်တယ်ပါဗျာဟုတ်နော်ပါဗျာတရားရဲ့အကျိုးကသိဖို့ခက်တယ်ဥစ္စာရဲ့အကျိုးကသိဖို့ရလွယ်ရဲ့ဗျာနော်တမန်ပါဗျာအဲ့လိုပညာရဲ့အကျိုးကလည်းပဲသိဖို့ရလွယ်တယ်အာနာရဲ့အကျိုးကလည်းပဲသိဖို့ရလွယ်တယ်တကယ်လို့အာနာရှိနေပြီဆိုရင်သူ့လက်တွေ့အကျိုးရှိနေပြီတမန်ပါဗျာဒါပညာရှိနေပြီဆိုရင်လည်းသူ့လက်တွေ့အကျိုးရှိနေပြီဥစ္စာရှိနေပြီဆိုရင်တော့မပြောနဲ့တော့ပဲလက်တွေ့ကိုပဲမကူရမဖြစ်အောင်ဒါအကျိုးရှိနေပြီပေါ့နော်အဲတရားရှိလို့ဖြစ်တဲ့အကျိုးတောင်မသိတော့ဘူးဆိုတာလောက်ပြောချင်တော့တရားကမ်းနေတာတော့ဖြစ်မဖြစ်ရှားဘူးလားနော်ဖြစ်ရတယ်ဗျာတရားမရှိရင်လူအားလုံးဖြစ်ဘလောက်ကိုဆင်းရဲလို့ဆိုတာမသိဘူးတရားရှိရင်တော့ဖြစ်လူဟာဘလောက်ကိုငြိမ်းချမ်းတယ်လို့ဆိုတာမသိဘူးလို့ဆိုကြတယ်ကတရားနဲ့ဆက်လျင်လို့ငကန်းတစ်လုံးဝကိုမသိတာလို့ဆိုတဲ့အတိတ်ပဲမရဘူးလားဗျာနော်ရပါတယ်ခင်ဗျာတကယ်လို့ဒါတရားသိရဆိုင်ကတော့တရားဘယ်မှာအပွန်းခံနေမှာမလို့ဘယ်မှာအပဲ့ခံနေမှာမလို့ဘယ်လိုပြောမှာပေါ့နော်ပါပါဘုရားစီဝါကိုလက်တွေ့သိနေကြတော့စီဝါပြတ်သွားပါဘူးမခံနိုင်ဘူးတော့ပါပါဘုရားအဲ့ဒီလိုပညာသင်နေရင်လည်းပညာပြတ်သွားမှာဆိုရင်အတော်ဝန်းနေရတယ်လို့သူပြောကြသူပေါ့နော်ပါပါဘုရားအဲ့ဒီလိုပဲအာနာရှိနေရနေပြီးတော့အာနာမြလွတ်သွားမယ်လို့ဆိုရင်လည်းအမလီကြောက်ရတာကိုမပြောနဲ့တော့လို့ဒီလိုပြောကြပါမယ်နော်ဒီနေ့ဆရာကျုပ်တို့ဖြစ်ကောင်းစီရဲ့အကြီးအကဲကြီးဖြစ်တဲ့ဘုရားမှုကြီးဦးပေးအောင်နိုင်လို့ဆုကြပါမယ်နော်အဲသူတို့အဲ့ဒီအာနာကနေလွတ်သွားမှာကိုပဲကြောက်ပြီးကြလားသူတို့ရေတဲရတာကြီးဟာတော့ဆိုပြီးတော့ကြီးဖြတ်နေရတယ်လို့ပဲနော်တမန်ပါဗျာအတက်တွေသူတွေနဲ့တခါရင်းပြီးကြလားနော်တမန်ပါဗျာအဲ့တော့ဒါဘာဘာအတွက်လဲဆိုအာနာအတွက်ပဲဟုတ်လားတမန်ပါဗျာအဲအဲ့ဒီအာနာလည်းပဲလွတ်သွားရဲ့အာနာအလွန်ကိုညာဖြစ်တဲ့အရာတစ်ခုဖြစ်သွားတော့မယ်ဆိုပြီးကြောက်တာနော်တမန်ပါဗျာအဲလိုမျိုးလို့ဖြစ်တဲ့အတွက်ဒီအာနာရဲ့အကျိုးကိုသိနေ
အနာလို့တော်လို့ဖြစ်သွားတဲ့အပြစ်လည်းပဲတို့ကသိနေတယ်။အဲလိုပဲပညာရဲ့အကျိုးပညာရဲ့တခါပဲအဲလို့တော်လို့ပညာကျင်းသွားလို့ဖြစ်ရသွားတဲ့ဖြစ်ရကိုလည်းသိကြတယ်။ဥစ္စာရဲ့အကျိုးနဲ့အဲ့ဒီဥစ္စာကနေပြီးတော့ရှားပါးပြီးတော့ကျင်းသွားသွားလို့လူမှာတော့ဖြစ်ဆင်းရဲဒုက္ခဖြစ်တာဟုတ်တော့လူတိုင်းသိရလို့ပြောပါမယ်ကနော်။တမန်များဒါပေမဲ့တရားကျင်းလို့တရားကလွတ်သွားလို့လူဖြစ်တဲ့ခါပဲအဲဆင်းရဲဒုက္ခဖြစ်တာလို့ကျတော့သိတောင်းမသိဘူးလို့ပြောကြတယ်။အဲ့ဒါကတော့တော်တော်ကိုမလို့လားတဲ့အရာပဲဗျာနော်။တရားမသိတာရဲ့ဒါပြမပဲဟုတ်တော့နော်။တရားမသိဘူးလို့ဆိုတာဘယ်ဟာကိုတရားခေါ်တာလဲ။တရားပြလို့လဲလို့ပြောပြနိုင်တာမပြောပြနိုင်တာဗဒနာမဟုတ်ပဲနဲ့။တရားရဲ့အကျိုးကဘာလဲ။တရားပြတ်သွားလို့ဖြစ်သွားတဲ့အပြစ်ကဘာလဲလို့အဲ့လိုမျိုးမသိဘူးလို့ဆိုလို့ရှိရတော့ဘယ်လိုလုပ်ပြီးတရားသိတော့မလဲပေါ့နော်သူ့အကျိုးကမသိဘူးလို့ဆိုလို့ရှိရင်တရားသိအောင်မလုပ်တော့ဘူးအဲတရားသိအောင်မလုပ်တော့ဘူးလို့ဆိုလို့ရှိရတော့တရားသိအောင်လောကကောင်းမှန်ကိုမသိတော့တဲ့အဖြစ်ရောက်တော့တာပေါ့နော်ဟုတ်အဲ့လိုရောက်သွားပြီဆိုရင်တော့တရားကတော့လူလောကအတွက်ဒါအကျဉ်းဆုံးရာလိုရောပါပေါ့နော်မှန်ပါဗျာအဲတရားတော့အဲ့လိုမျိုးလို့အဲလက်ထုတ်လက်ခံဖြစ်နေမသိဘူးမသိလို့မလို့လဲကိုယ့်ဘိဘနဲ့ကိုယ်နဲ့အဲသူတို့ရဲ့ဝေးဖွာတာကိုခံထားရတဲ့သူတွေဆိုတဲ့အခါကျတော့ဘိဘလုတဲ့သူကနေပြီးတော့သူသားသမီးကလေးကိုတွားနေပြီးလမ်းလျှောက်တာအောင်ပညာသင်ပေးရတယ်ခမေးစားတာအောင်ပညာသင်ပေးရတယ်အဲ့လိုပဲအိတ်တာအောင်ပညာသင်ပေးရတယ်လမ်းသွားတာအောင်ပညာသင်ပေးရတယ်အဲ့လိုအစအစတွေသင်ပေးစကားပြောတာအောင်လည်းပညာသင်ပေးရတယ်လူတယောက်နဲ့တယောက်အဲဒီသားသမီးကလေးကမိဘကိုဆက်ဆံတယ်ဒီသားသမီးလေးကသူတို့အချင်းချင်းသားသမီးအချင်းချင်းမွေးချင်းအချင်းချင်းကိုဆက်ဆံတယ်အဲ့လိုဆက်ဆံတဲ့အခါမှာတယောက်ကိုတယောက်တခါလေမတရားတဲ့အပြုအမူမျိုးအပြောဆိုမျိုးအနေထိုင်မျိုးတော့ဒီမှာလုပ်တဲ့သူတားတာပေါ့နော်။ဟုတ်လို့ရစတော့ကိုသားတပည့်ကကိုကိုွေးထားတဲ့သားတပည့်အချင်းချင်းယန္တိဖြစ်နေတယ်ဆိုရင်တော့လည်းပဲကိုယ့်အပေငိမ့်ချမှလဲလို့ဆိုတဲ့အခါကျတော့ဒီမှာလုပ်တဲ့လူကပြောဆိုစကားကိုပဲအဲဒီသားတပည့်လုပ်တဲ့လူကလိုက်တာတရားဖြစ်နေပြီနေတဲ့အချိန်မှာဆိုတော့ဒါတော့မလုပ်ကောင်းဘူး။ဒါမလုပ်နဲ့။အဲတရားမပြောကောင်းဘူး။ဒါမပြောနဲ့။အဲ့ဒီလူကတော့သွန်တင်နေပြနော်။အဲ့လိုသွန်တင်တော့သူဒီမှာရှိတာတော့သူသိတာတော့ပဲတော့တင်မှာပေါ့နော်သူဒီမှာမရှိတဲ့အရာဖြစ်ဖြစ်သူမသိတာဖြစ်ဖြစ်လည်းပဲဘယ်တော့တင်မှာလဲပေါ့နော်အဲ့တော့သူမတော့တင်တာမသိဘယ်လိုလဲသူတော့တင်တာတော့ကတော့လည်းပဲလိုက်တာလေဗျာနော်အဲလိုက်တာကလည်းပဲသူတော့တင်တာကိုမလိုက်တာရင်သူ့ရဲ့ရိုက်တာတွေပုတ်တာတွေအဲငေါ့တာတွေဟောက်တာတွေခါမှာကြောက်တာဟုတ်တော့မှန်ပါဗျာအဲ့ဒါလည်းကြောက်လို့လိုက်တာပါဗျာတော့မှန်ပါဗျာအဲတရားကိုဆောင်းတော့ဆောင်းတယ်မှန်အဲဆောင်းဝင်မလို့အဲ့ဒီဆောင်းတာကြောက်လို့ဆောင်းတာဗျာတော့မှန်ပါဗျာအဲကြောက်လို့ဆောင်းတာဆိုတော့ဒီဆောင်းတာလည်းပဲဘုံမဟုတ်ဘူးလို့သူပြောရတယ်ပေါ့နော်မှန်ပါဗျာဘာလို့ကြောက်เสียကိုလွန်ပြောင်းလောက်အောင်ဒီကိုကွားကကြီးသွားပြီထွေးတော့မဆောင်းတော့ဘူးအဲ့ဒီဟာလည်းပေါ့နော်မှန်အဲ့လိုဖြစ်တယ်ဗျာအဲ့တော့ပြောပါစေတရားတော့ဖြင့်မတိတာတေချာတယ်လို့ဒီလိုပြောရမှာပေါ့နော်တရားမတိတာကတော့ဖြင့်တရားကိုတကယ်ငါတို့လူဖြစ်နေဒါငါတို့လူရဲ့အရင်ချင်းဖြစ်နေဆောင်းစရာလို့ဆိုတာလုံးလုံးကိုမတိဘူးညာနော်လုံးလုံးကိုမတိဘူးသူရဲ့အရင်ချင်းဖြစ်နေဆောင်းစရာဆိုတခါတခါမှာတရားကိုလူရဲ့အရင်ချင်းဖြစ်နေဆောင်းစရာဆိုပြီးတော့မဆောင်းမိပဲတရားကိုလူရဲ့အရေးချုပ်တရားဖြစ်နေတော့လူချုပ်ကြတယ်ကတော့တရားအရေးချုပ်တယ်ပေါ့ဗျာတရားအရေးချုပ်ထားတဲ့အခါကဒီလူကတရားတယ်လို့ကိုယ်ကိုလူရတဲ့အသိမှတ်ပြုပါပါတော့သိမှတ်ပြုတော့အဲ့လိုကိုယ်ကိုတရားအရေးချုပ်ထားလို့မလို့တရားတယ်လို့ဒါအသိမှတ်ပြုခံရတာကလေးနဲ့ပဲသူတို့ရဲ့နေရာပေးတာကိုရတာပေါ့နော်တမန်ပါဗျာအဲ့လိုနဲ့ပဲဘဝကိုရည်တည်ရတယ်ဗျာနော်မှန်ပါဗျာအဲ့လိုဆိုတော့လူတွေဟာပြောဆိုတော့တရားနဲ့ဆက်လျင်းလို့မသိတာကတော့တကယ်ကိုထိတ်တမ်းမယ်လို့ဒီလိုပြောရမှာနော်တကယ်လူကသိရမယ့်အရာကတော့တရားဖြစ်တာလည်းပဲထိတ်တမ်းမယ်ဗျာ
လူရဲ့ပထမဆုံးတကယ်ကိုသိဖို့အတွက်အလိုအဆိုးရာတော့တရားပဲတကယ်ကိုလူကနေပြီးတော့မသိဆုံးရာဆိုလို့ရှိရင်လည်းပဲတရားပဲရတော့ကဲဒါဆိုလို့ရှိရင်ကျွတ်တော့နေပြီးတော့ဟာတကယ်တမန်ကြီးယူကိုမကောင်းတာများနော်ကောင်းပါတယ်ခင်ဗျာအပြသူမရှိရင်တော့လေဟုတ်တော့ပြသူမရှိရင်တော့လေဘလောက်ပဲတရားကိုထိတ်တန့်တို့ဆောင်းဆောင်းဖို့လိုအပ်တယ်အတို့ပစ္စည်းဖြစ်နေဖို့ဒုက္ခရိုက်ဖြစ်နေဖို့ဘာဖြစ်လို့လဲဆိုရင်တော့ပစ္စည်းဥစ္စာရှာလိုက်လို့ရပြီဆိုရင်အဲ့ပစ္စည်းကကုပ္ပစီဖြစ်လာတာဟုတ်လားမှန်ပါဗျာကုပ္ပစီဖြစ်လာတယ်ဆိုရင်ပစ္စည်းကအဲကုကုဖြစ်လာတော့မဟုတ်ဘူးနော်မှန်ပါဗျာကိုပိုင်တဲ့အရာတစ်ခုဖြစ်လာတာပေါ့နော်မှန်ပါဗျာအဲတကယ်လို့ပြန်ကိုကနေပြီးတော့တရားကိုတခါလေကိုကနေပြီးတော့တိလို့ကျင့်လိုက်တယ်ဆိုရှင်ဆိုလို့ရှိရင်တော့ကိုယ်ကိုဖြစ်သွားပါဗျာเนาะမှန်ပါဗျာသူကကိုယ်ကိုတရားကိုယ်ကိုဖြစ်သွားတယ်လို့ဆိုရင်တော့မဖြစ်တော့ဘူးဗျာမှန်ပါဒီတရားတော့เนาะမှန်ပါဗျာတရားကိုယ်ကိုမဖြစ်ဘူးလို့ဆိုရင်တော့လည်းပဲအန်ဆောင်ပန်ဆောင်ချောင်းနေပေါ့ဗျာမှန်ပါအရေးချုပ်ထားတယ်ပေါ့เนาะမှန်ပါဗျာတရားအရေးချုပ်ထားတယ်ဆိုရင်တော့လည်းကွာကြပါပဲဗျာဟုတ်เนาะမှန်ပါဗျာအဲ့လိုဖြစ်တယ်ဗျာအဲ့ဒါအရေးချုပ်နေဆိုတာလည်းဘယ်လိုလုပ်အရေးချုပ်ပါလဲလို့ဆိုရတယ်ဗျာလူချင်းလူဆက်ဆံတဲ့အခါမှာမတရားတာလေးတစ်ခုခုလေးနဲ့ဖောက်တော့မပြလိုက်နဲ့ဖောက်ပြလိုက်ရင်လူတွေကပုံသွားတာဟုတ်ဗျာနော်တမန်ပါဗျာကိုယ်ပေါ်မှာမတရားတာလေးတစ်ခုခုနဲ့ဖောက်ပြရင်လည်းကိုယ်ကလည်းမဟုတ်တာပဲတမန်သူတို့ပေါ်မှာကိုယ်ကနေပြီးတော့မတရားတာလေးတစ်ခုခုဖောက်ပြလိုက်ရင်လည်းသူတို့ကလည်းကိုယ်မဟုတ်သွားတာပဲအဲအဲ့လိုမျိုးလို့ဆိုတော့ဟာဒါတော့ဖြစ်ဘူးကအဲငါမတရားပြီမယ်လို့လည်းပဲတရားတယ်လို့ထင်ရအောင်သာပြောမယ်ပြုမယ်နေမယ်ပေါ့ဟုတ်နော်အဲအဲ့လိုမျိုးလေးလို့ဆိုတဲ့အခါကျတော့သူအရေးချုံတာပဲဗျာဒါအဲတရားရုံဆောင်တာပေါ့ဗျာနော်အဲ့ဒီအရေးချုံတာလည်းပဲဘသူတွေကနေပြီးတော့ဒါအရေးချုံကိုဖြစ်စေတာတော့လို့မေးလို့ရှိရဲ့ကျုပ်တို့ကခုဒီမှာဖြစ်နေကြတယ်ဆိုပြီးလူဖြစ်ဖြစ်နေကြတယ်အဲ့လူဖြစ်ဖြစ်နေတာတွေဟာကျုပ်တို့လုံးလို့ဖြစ်တာမဟုတ်ဘူးလို့ထင်ကြတယ်ဗျာတမန်ဗျာဘုသူလုံးလို့ဖြစ်တာတော့လို့ပြောရဲ့ရှေးရလုတ်ခဲ့လို့ဖြစ်တာလို့ဟုတ်တော့ပြောမစင်တော့ရှေးကံလို့ပြောရမှာပေါ့ဗျာတမန်ဗျာအဲဒါတော့ပြည့်လူတိုင်းရဲ့အတိလို့လို့ပဲဗျာတော့တမန်အဲတကယ်တော့သူဖြစ်ကမကောင်းဘူးလို့ဆိုလို့ရှိရဲ့သူ့ဖြစ်တရားမကောင်းတဲ့ဖြစ်ရတည်ဖြစ်နေတာဟာရှေးခါကကမကောင်းတဲ့လူလို့ဟောပြောဒီလိုမှတ်တာဟုတ်လားဗျာတော့တမန်ဗျာအဲ့လိုမျိုးဆိုလို့ရှိရင်တော့တကယ်ကိုတရားအရေးချုံတော့မလို့လို့သာပတ်ပြီးတော့လို့ဘယ်လိုပြောကြလို့ဗျာနော်တရားကိုပဲဖြစ်ရပါတရားကိုဖြစ်ရပါတရားကိုဖြစ်ရပါဘူးကိုပြောင်းကလည်းမလုပ်ဘူးကိုပြောင်းကမလုပ်တဲ့အခါကျတော့အဲတရားအရေးလေးတော့ချုပ်သွားမှဖြစ်မယ်ဆိုပြီးတော့ကိုလူသူတွေနဲ့ဆက်ဆံတဲ့အခါမှာတရားရေချုံရတာပေါ့နော်အဲတရားရေချုံနေဆိုတော့ဘောလူတရားကိုရေချုံရတာတော့မေးလို့ရှိရင်အဲအခုဖြစ်နေတဲ့အဖြစ်ကတရားနဲ့တိဆောက်လို့မရဘူးဟာလို့ဘယ်လိုထင်တာဦးဗျာနော်မှန်ပါဗျာတရားနဲ့တိဆောက်လို့မရဘူးတကယ်တော့ဒါရှေးကလောက်ထားခဲ့တဲ့အတိုင်းဖြစ်တာလို့ဩပြောမစင်တော့ကံပေါ့ရှေးကံပေါ့ဗျာနော်မှန်ပါတဲ့ရှေးကံကိုရှေးကံကကျုပ်တို့ကိုလောက်ဆောင်ထားတာဟောဘယ်လိုမျိုးလို့လူရမြင်တာဗျာနော်ဘာဖြစ်လို့ရှေးကံလို့မြင်တာတော့လို့မေးရှေးကံကိုသူတိလို့လားလို့မေးမတိပါဘူးဗျာနော်အဲမတိဘဲနဲ့ဘာဖြစ်လို့ရှေးကံကလှုပ်ထားလို့အခုအဲဒီလှုပ်ထားတဲ့အတိုင်းဖြစ်နေတာလို့မြင်တာတော့ဆိုချက်အခုဖြစ်နေတာကိုဘာလို့မတိလို့ပဲဗျာတပါဗျာအခုဖြစ်နေတာဘာလို့မတိတဲ့အခါကျတော့ဘာလို့မတိဘူးလို့ပြောဖို့ရခက်တာပေါ့နော်အဲ့တော့မတိရင်တခုတော့မှန်းတော့ဖို့ပဲမဟုတ်လားဟုတ်ပါဗျာဥပါရူရဲ့အဲကျုပ်ကလည်းအဲဒေါ်ဇနနဲ့ဆရာလေးနဲ့အတူနေရအောင်ဗျာတော့အတူနေတဲ့ကံမှာဆရာလေးကနေပြီးတော့ဘာဖြစ်တယ်ညာဖြစ်တယ်နဲ့တော့ပန်းတက်နေတယ်ဗျာပန်းတက်ရင်များတဲ့အခါကျုပ်ကပြောတယ်အဲဝမ်းချုပ်တာကဘာစားလို့ဝမ်းဘာဖြစ်တယ်ဝမ်းသွားတာကဘာစားလို့ဖြစ်တယ်မျက်စိဖုံးတာဘာဖြစ်လို့မဟုတ်တယ်ဟုတ်လားတော့အဲတွေးတက်တာဘာဖြစ်လို့ဖြစ်တယ်နဲ့ချက်လေးလည်းမတိသေးနဲ့ပြောစားပါနဲ့တဲ့ကျုပ်ကပြန်ပြန်ပြောရတယ်ပေါ့ဗျာမတိသေးနဲ့မပြောစားပါနဲ့ဆိုတာကဘာလို့လဲဆိုတော့ဒါရိုးရဖြစ်တာဗျာနော်
တကယ်တော့အချက်နဲ့လက်နဲ့ပြီးရင်လေးချာပြောပါနော်လေးချာပြောတာနေတော့လက်လွတ်ဖို့ဘိုးဘုံရှိဦးရကိုပြောတဲ့အရာပေါ့ဗျာဟောတဲ့နဲ့တကုနဲ့ငကူပေါင်းထားလို့မလို့ဖြစ်နေတဲ့သုံးခုကိုအပြောလိုက်ဒါတကုနဲ့ငကူပေါင်းထားလို့ဖြစ်တာလို့ပြောတာတော့ဘယ်တော့မှပြန်မှာမရှိဘူးကဲအဲ့ဒီလိုကိုတိကျကြည်ရတဲ့အရာအဖြစ်ရမှာပေါ့နော်ကဲအဲ့လိုမျိုးလို့ဆိုတော့လူကအဲ့လိုမဟုတ်ဘူးဗျာနော်တက်နေကြပြတိအဲထင်ကြီးတွေပန်းထချက်တွေကြာဘူးနာဝတွေပေါ့ဗျာအဲ့ဓာတွေကိုကိုမသိတဲ့အရာအတွက်အတုံးချတယ်ဗျာနော်အဲ့ဒီအတုံးချတာကတောင်လက်ကိုလွှတ်ပဲဗျာနော်အဲဒါလည်းပဲဘယ်ကနေလာကတော့ဆိုလို့ရှေးကန်နေလာတယ်လို့ပြောမှလို့ပဲဗျာနော်အာရှေးကကဆိုးလို့မဟုတ်အခုလို့ဖြစ်တာပါအဲရှေးကကကောင်းလို့မဟုတ်လို့ဒါကကောင်းပေါ်လာတာပါနဲ့လူကလည်းပဲပြောကြမြင်ရလည်းပဲဓမ္မတာဗျာနော်ကျုပ်တို့တော့မှဒီသီဟိုတိပီတော့ကြပါကိုလူလာတဲ့အဖြစ်ကလေးတစ်ခုပြမပြောလည်းဝင်နေဖြစ်လာရင်ဟာကားတော့ကောင်းထိတ်တယ်ဟောရှိတော့ပြောရင်တာပေါ့ဗျာပြောလို့ထွက်သွားပြီဟာကားတော့ကံကောင်းလာပြီဟဲ့တဲ့ဆိုတော့ထွက်သွားပြီဆိုတော့ဒါဆိုလို့ကောင်းတော့ပါလိမ့်လို့ကိုကူပြန်သေးတာပေါ့ဗျာပြောမေးတဲ့ရင်ငါလည်းဘေးကကံကောင်းတာလို့လည်းငါလည်းပြောတတ်တာလည်းမဟုတ်ဘူးနဲ့လို့ဒါငါဘုန်းလူပြောမိတာတော့ပြောနေကြမလို့ပြောမိတာဖွင့်ရတာပြောနေကြမလို့ပြောမိတာဆိုတော့အဲတကယ်ကိုပြောတာကဘာကြတော့ကိုပြောတာဖြစ်သွားပြီတော့အဲအဲ့ဒါကိုပဲထပ်ထပ်ပြီးတော့ယူတော့တာကြတော့တော်တော့ကွာလို့နောက်ထည့်တော့ငါကတော့နေလို့ကတော့မပြောပါဖြစ်ပါဟေးလို့သူ့အကြောင်းလည်းမမြင်ပဲနဲ့ကတော့ပေါ့ဗျာကြည့်အဲ့လိုဖြစ်တာကြတော့အဲအဲ့လိုပဲဒါဘာဖြစ်တာလဲလို့မေးလို့ရှိရင်တရားမသိတာရဲ့ပြင်မအကြောင်းပဲကြတော့ရှင်းကအခုကျုပ်တို့ဖြစ်နေတဲ့ဖြစ်ရကရှင်းရဖြစ်ရတယ်လို့ရှင်းရလုံးရတဲ့ကြောင့်ဖြစ်တယ်ဖြစ်ရတယ်လို့အဲ့လိုကလည်းပဲလူကတော့မသိတဲ့လူဆိုတော့လေယူတော့တာဗျာနော်မှန်ပါဗျာယူတာဘာလို့လဲဆိုတော့မသိဘူးဆိုရင်အေးဒါကငါမသိဘူးလို့မသိဘူးလို့ပဲလုံးလို့ဆက်ပါချာလိုက်ရလို့အဲ့ဒီကဒီလိုပဲသူ့ကိုတို့တဲ့လေးထားရှိတယ်ပေါ့နော်ဒါပေမဲ့သူတို့ရဲ့အယက်ဒေသဖြစ်တဲ့အရာလည်းပဲပြောမစင်တော့ဒီနယ်တစ်ခုရဲ့တော့ရတော့ရောဟုတ်လားအဲပြောမစင်တော့တောင်ကျူတောင်ကြားတော့ရွာလို့ကိုပြောမလို့ရှိပါတယ်ဗျာဒါနှိကိုတာမဟုတ်ပါဘူးဒါအကြောင်းပြင်းလို့ပြောတာပါတော့ဘာဖြစ်လို့ဆိုတော့လူအများစုနဲ့နေနေတဲ့ဒေသမဟုတ်ဘူးဗျာတော့လူအနည်းစုနဲ့နေနေတဲ့ဒေသကအဲတုတ္တနဲတယ်ဗျာတော့ဟိုမြို့ပြနဲ့တော့ရွာဆိုရင်ဘယ်မြို့ပြကလူတွေစုပြီးနေတာဆိုတဲ့အခါကျတော့ကိုယ်တက်လာလို့ပြီးလာလို့လို့ဆိုရတဲ့သူတို့တွေရဲ့ပြောကြပြကြတာရဲ့ပတ်ကံချက်ကလေးတွေကိုတစ်ချက်မသိတစ်ချက်သိနေသိတာတွေပါမိပြီးရလားပြင်တာပေါ့နော်အဲအဲ့လိုမျိုးလိုဖြစ်တယ်ဗျတကယ်လို့များကိုကလူသူနေပါတဲ့ရက်တွေသာမှနေနေရရင်တော့နေမှာပေါ့အတိရလဲပေါ့နော်အဲ့တော့အဲ့လိုအတိနေလာပြီဆိုရင်အဲ့ဒီအတိနေလာတဲ့အတွက်ခုနပြောခဲ့တဲ့အဲကိုဖြစ်တဲ့ဖြစ်ရကိုအတိဦးရမတိတဲ့အခါကျဘာပြောလဲစေနာရှေးကံကြောင့်ဒီတဲ့မှာကောက်ဆောင်နေတဲ့ပုဂ္ဂိုလ်တွေကလည်းပဲအဲသိကြီးဒီအဲ့လိုပြောလဲပြောတာဟုတ်လားဟုတ်ပါဘူးဟိုပါလို့ပဲဗုဒ္ဓဘာသာတွေဆိုလို့ရှိရဲ့သူတို့ဗုဒ္ဓဘာသာတွေကိုရှေးကံဆိုတဲ့တရားလည်းပဲမပြတ်လို့လို့နားနေရတာဟုတ်လားနားနေရတာဆိုတဲ့အခါကျဟောတော်လေယူရတာပေါ့ဗျာနော်အဲ့ဒါအဲ့လိုယူတာတွေကသိပ်များလာပြီဆိုတော့အဲ့ယူတဲ့များလာတဲ့အရာတွေကသူတို့ဟုတ်တော့ဖြစ်ပါသူဆွဲဝဲဖြစ်နေကိုဝင်ပြီးဆွဲနေတော့အားပြဆွဲနေပါဗျလက်လို့ဆွဲနေမှာတော့မရတော့ဘူးလို့တောင်ပြောရမလို့ပဲပေါ့နော်တကယ်တော့ကျုပ်တို့တွေခြေဘောနောက်ဘွားတွေကိုဖြုတ်ကြတယ်ခြေဘောနောက်ဘွားတွေဖြုတ်ကြတာဟုတ်ကြားလို့တွေလည်းပဲအဲဖြုတ်ပြီးနေကြပါပြီဗျနော်ဖြုတ်ပြီးနေကြတဲ့အခါမှာဒါပဲလို့ဖြုတ်တယ်လေခြေဘောနောက်ဘွားကိုယူတာဟုတ်ဒါပဲလို့ပယ်ခဲ့တယ်လေအဲ့ဒီမြေရကသူ့ဘောမှာကြော်လွှားနိုင်ခဲ့တာလေလို့ဆိုတော့ဘယ်လိုလဲပြန်စဉ်းစားကြဟုတ်နော်ဘယ်လိုလဲပြန်စဉ်းစားရလဲဖြုတ်တာကတော့အဲဘုရားဖြုတ်တော့ကျုပ်တို့ကလည်းဖြုတ်တာပေါ့နော်နောက်တစ်ခါဘုရားရဲ့တရားဖြစ်နေကျုပ်တို့ကဟောပြောတာကြီးကြတော့ခင်ဗျားတို့တူတူလည်းဖြုတ်ကြမှာပေါ့နော်ဖြုတ်ကြတဲ့အခါမှာဟုတ်ပြီဆရာသမားကတော့ရှင်းဝါနာဝါယူတာပါတယ်လို့ပြောတယ်
อารมณ์มาอยู่ไม่อยู่แล้วถูกจ้ะเหรอครับกูอ่ะนี่ผุ่มาบ่ครับผุ่มไปแม้เออเปรู้ผุ่มไปเลยบ่เนาะกูนึกว่าอยู่ได้อ่ะก็เปรู้ฉိတ်นี่แหละอะกูไอ้ห่ากูผุ่มได้คําเปรู้ผุ่มได้เลยลูกอ่ะเฉ็ดเลยสิอ่ะแหละเปียเนาะไอ้เฉ็ดเลยไม่ปะไหนเนาะไอ้ผุ่มตาแล้วเว้ยตึกไม่ปลุกได้กูก็บอกออกมาบ่เนาะดีแล้วเปลี่ยนพี่อ่ะเปลืองก้อนเนี่ยแต่เสร็จนี่แหละลูกอเปียวก้าวได้อยู่ในตัวเองอเปียวก้าวได้ถูกต้องมาด้วยแกนี่แหละลูกเปียวออกไปอ่ะเนาะเออไอ้ลูกမျိုးลูกปาไม่ต้องอ่ะเนาะแท้ๆจริงๆจะมาลูกคือเปียวออกมาบ่เนาะเออจุ๊ดุก็รอจุ๊ดก็รออธิบายเนี่ยเที่ยวแท้เลยนี่แหละเออถ้ามาเลยลงนี่ล่ะไม่รู้ลูกสุดแรกขาจะเอาเลยจริงๆลูกก็ไม่อยากดิเออไอ้ลูกเนี่ยจุ๊ดก็รอตาดีพีที่ก็เปียวแท้ล่ะลูกเปียวจ้ะเนาะดูอ่ะไม่ติดาก็ดิပတိရာတော့ရှေ့ရနေပြီးတော့တစုံတစ်ခုလေးပြရင်ပြတာတော့ပြုတ်သွားတာပဲဗျာနော်မှန်ပါဗျာအဲစုံနေတို့နတ်တွေတို့တစီတွေတို့ဂွေတွေတို့ဆိုတဲ့အဲလူတွေဟာတောကြလေခံယူလေပဲဗျာနော်ဟိုပါလူရောသွားတဲ့အဲဒါမျိုးပေါ့နော်အဲချမ်းပြေသွားတဲ့အဲကချစ်ပြေသွားတဲ့ဟုတ်တယ်နော်အဲဘာဖြစ်လို့လဲလို့ဆိုလို့ရှိရဲ့ဆုံးနေတဲ့တည်းတစီတွေကိုသိညာတယ်ပေါ့ဗျာတော့ဟုတ်ကဲ့ဟိုဒီဘက်တန်းရွာကလေးလောက်ဆွေတော့ပါပဲနေတဲ့တုံတော့ဆုံးနေမဟုတ်ဘူးလို့ပြောတယ်ဗျာနော်နေတဲ့တုံတော့တစီတွေကိုမဟုတ်ဘူးပေါ့ဗျာနော်ကျိုးလွန်ခဲ့တဲ့နေ့50လောက်ကပေါ့နော်နေ့50လောက်ကဒီနန်းကြီးရောက်လက်ပံ90ရွာလေးတရာဟုတ်တို့ဒီနန်းနေပြီးတော့အဲဒီကမပြောင်းခင်အလေရောက်ခုတဲ့ရှိအောင်ကတော့တွားရအောင်ဆိုပြီးတော့တကယ်ရဲမိတ်ဆွေနဲ့အတူတွားကြတာပေါ့ဗျာကိုတရေသုံးဘောက်ခွန်ကြီးလေးနဲ့အတူတွားပထမဆုံးရွာရဲ့အနီးဆုံးအိမ်တွေကိုဝင်လိုက်တဲ့အခါမှာအဲသူကအဲ့လိုပဲတခါလေဘယောဂကြီးကြောင့်ဒီပြောနေတာဗျာအဲနောက်ကြတော့အလေလောက်ရောက်တဲ့အခါကျတော့ဟိုအနောက်ဘက်ကနောဝေနဲ့နောဝေဆိုတဲ့ရွာလေးရောက်သွားတယ်နောဝေဆိုတဲ့ရွာလေးရောက်သွားတဲ့အခါကျတော့လေအဲဘိတ်ကလေးတယောက်ကအဲကျုပ်တို့နဲ့နည်းနည်းသိတယ်ကျုပ်တို့ရဲ့ channel ကိုလာပြီးတော့သိစွာဆိုင်တာသိစွာဆိုင်တော့ကျုပ်တို့ကလည်းပဲအာသိစွာဘယ်လိုဆိုင်ရတာလို့ဆိုလဲသူတို့ဆိုင်တယ်လို့ကျုပ်တို့လည်းကူပြီးတော့ဆိုင်လိုက်တာပေါ့ဗျာတစ်မျောင်းတစ်မျောင်းတော့သူတို့နဲ့ခင်မင်းသွားတာပေါ့နော်နေပကောင်းဦးလို့ကြားတဲ့ခါကျအဲ့ဒါနေဖြတ်သွားရင်းနဲ့လွန်ပေါင်းဆိုတာကိုသွားလေရနေပြီးပြန်လာတော့အဲ့ဒီရွာလေးကိုဝင်ပြီးတော့ကြည့်ခဲ့တယ်ကိုယ်လေသူလည်းပဲဒါဘယောကဖန်စားနေတာလေဗျ။ဟာဘယောကတွေကတော့ဒီတန်းကိုအကြောင်းပြပါလားလို့ကိုမပြောရပါဘူးเนาะ။ပြောပါဘူး။အဲကိုကတီးပြီးသားဖြစ်နေလို့ဒါအဲ့လိုညီးမွေတာမျိုးဖြစ်တာဗျ။တကယ်တမ်းကတော့အဲမတီးသေးဘူးလို့ဆိုလို့ရှိရင်ကိုကတော့မှတုံတော့ပြီးကြောက်သွားမှာပေါ့ဗျာเนาะ။ဆိုတော့ကြောက်သွားတဲ့အထက်မှာပါပဲနဲ့ကိုတော့သံဝေကယူတာပေါ့ဗျာเนาะ။အဲ့လိုပေါ့ဗျာ။ဆိုလိုတာကတော့လူဟာမှုမဲ့မမဲ့ဆိုကျုပ်တို့လည်းမှုမဲ့မမဲ့နဲ့တန်ဆုံးတယ်ခံကကံတော့သိုးပြီကွာဒါရီလည်းပြောနေကြစီရဲ့တကယ်ကံဆိုးတယ်လို့ပြောစရာဖြစ်တဲ့အခါနဲ့ကျဲခံကတော့သိုးပြီလို့ဆိုတော့တကယ်ကထွက်သွားတာဗျာနော်အဲတန်ဆုံးပြီလို့ပြောစရာလေးနဲ့ကြုံပြီးသားတော့ကကောက်ထားလို့ဆိုမျိုးလို့ထွက်သွားတာဗျာဘုရားကကိုကသူ့ဟာသူစိတ်ထဲရှိတာလေးကစိတ်ထဲတွေမနေပဲနဲ့ဘုရားကတော့ထွက်သွားတယ်ဆိုရဲဟာဘလောက်ကြီးသူလဲခိုင်ပါနေတယ်လဲဆိုတာဖြေရှားတာပေါ့နော်ဒါပေမဲ့ပြောပြီးတဲ့ဆိုရင်ပဲငါဟုတ်လို့မဟုတ်ခဲ့နဲ့ပေါ့ဘယ်လိုကကောင်းလို့လဲပေါ့ကောင်းဘယ်လိုဆိုးလို့လဲပေါ့လမ်းသွားရင်လမ်းသွားရင်နဲ့ခလုတ်တိုက်တယ်ဆိုတော့ညာခလုတ်တိုက်လို့လဲမလို့လို့ပြောပြောလို့ဖြစ်တော့ကောင်းကံကဆိုးတယ်ခွာပေါ့ဟုတ်ဘယ်လိုဆိုးလို့လဲငါအเจ้าမသိလို့မလို့တိုက်တာပဲဥစ္စာဟုတ်ပေါ့တော့အဲ့လိုမျိုးလေးနဲ့ပြစ်စုံကံကိုပြန်ကတ်ရတယ်ပေါ့နော်အခုတိုက်ပြအောင်ကိုကီဝထားမိလို့တိုက်တာဟုတ်ပြန်ကတ်လိုက်တဲ့အခါကျဟာအော်ကံဆိုးကမဟုတ်ပါဘူးပေါ့ဒါတကယ်တော့လည်းပဲကိုယ်ဒီဟာပေါ်မှာမှုမဲ့မှမဲ့ဖြစ်သွားလို့ကိုလို့တိုက်တာပဲလို့အဲ့လိုပြစ်စုံကံကိုပြန်ကတ်လိုက်မှဒါကနကံဆိုးပြီးကံဆိုးကဝင်နေပြီလို့ဆိုတာဟာတောက်သွားတယ်လို့ပြောရမှာပေါ့နော်မလို့မနေပြောက်ယူရတယ်ဗျာဒါလေအကံကောင်းတယ်လို့အပြောကံဆိုးတယ်လို့အပြောဒီပြောတော့မနေဖြောက်ယူရတယ်ဗျာတော့အဲဒီအတိအကျမပြောက်ခဲ့ဟာဘို့တော်တော်များတော့အဲအဲ့လိုမျိုးလို့ဖြစ်တယ်ဗျာ
ayo jawab ni lo, itu si ga luka lo, luka lo, jodoh aku pilih ni le, lo suraya ha, tapi lo, aku masih awal ya, jodoh ini pilih ni le, apa macam no, ayo jodoh ini pilih ni ha, tapi dah lo, jodoh masih pilih ni lah, tapi ini lo mama ini pilih ni lah, apa no. Hello, hari besok bang alwe, lu wira lah. Besok bang muci, lu muci dah punya, no. Muci dah dah cerai saja, no. Dah, oh sih kagak juga lu bawa kata, hidup dah, no. Jodoh di masjid deh, sih jauh ha, hidup dah jauh punya, no. Di masjid ni deh, sih jauh ha, jauh hei hidup ha, dah lalu sih lo, sih apa? Oh, era lewe, lulu itu, ari si cawang ya lewe, lalu tuan dia dahulu naue cara sulai kacero. Oh, ini dia era lewe, mana tepa, dia piau dia tepa, oh, dia piau gua tepa, ari siu yang yang cair. Kopi ni lepi ada, siu kan jauh. Ari lu cara ha, dia piau kuya he. Saya lanjut kuih, luar biasa orang. Eh, lu terus jauh ni, kan? No, jauh dia kau ni, kan? No, sekarang ini jodoh mina lewe, jodoh dia lewe, yo ni birak sih ni bisurai kajar. Oh, ini lu mian dah, mian mabia dah yang dah mawe, tu je betul tu lu lu sih ni lewe, kan? No, sekarang oh, jodoh, eh, jauh jauh tu si balu mana tu? Aku siapa ha, belum sih dah tu. Jodoh dia mah bor, no. Aku siapa ha, belum sih dah tu. Sih dah ya, jauh besar bang. Oh, tapi aku belum macam. Jodoh tu dah jalan, ni dia, no. Aku besar bang, belum macam. Jodoh tak naik mah. Tapi aku jodoh di daya sura hari, jodoh jauh mah dia. No boleh, no. Besar bang, aku cobi juga lah. การเราสู้ดีกว่าการเราเก้าวิเลยใช่ไหมแต่กูยุ่งด้วยนี่พี่น้องมีเช่าอะไรพี่เลยใช่ไหมเนาะเออจะดูเพียงเดียร์เนี่ยเราเพียงเราให้พี่ดูเดียร์เราไปรู้ว่ากูชินไหนเราอู้หรือเขาเปล่าเราไม่นี่ทำอะไรกันเนาะเออเราเลยตอนนั้นกูมีอะไรลูกเยอะจังเนาะโอ้มาเกลี้ยงพี่เองเลยเว้ยแต่แกเราดูแกจะเก่งอะไรเราดูดอกเชี่ยอยากข้าพี่ ดูแบบสัวเนี่ยสิ่งเล็กๆไปเลยอ่ะแต่ว่าโมเลเวลดูเขาโมเลเวลยังเล็กๆคุ้มๆไปเลยอ่ะพี่อาจจะเห็นอะไรดูท่าเช้าพี่แต่เราไม่รู้อะไรอ่ะดูแบบเราไม่เข้าใจเนาะเออไอ้เรื่องเชี่ยลูกเขยอะไรสักเลยตุ้ยยาวเลยอ่ะเนาะกูโม่เลยเนาะจ้ะไอ้เราเชี่ยกันลูกสาวเลยตุ้ยยาวเลยยาบ้าเลยเด็กสาวเลยตุ้ยยาวเลยเข้าเนาะ ย่าพี่ดันเขาเลยเด็กสาวเลยตุ้ยยาวเลยนะเอ้ยมุสลิมเลยดีนี่เลยเข้ามาเองเนาะเออคือยังเลยดีลูกมุสลิมเลยดีลูกพี่ตุ้ยไอ้ดูอะไรเว้ยเชี่ยกันเว้ยเนี่ยเขาตุ้ยยาวเลยนะเอ้ยดูเชี่ยกันกูเล็กขังทารากาอยู่อย่าพูดอะไรเลยเขาเลยให้ดูอะไรเออเนาะพี่อาจจะเห็นเนี่ยเนี่ยพี่ดูจุดสาวชาวทารีลูกทุรกันโอ้ทารอตา เครียดในมุสลิมเลยเลิกได้บ่เนาะดีแค่ไหนมาตัวเราเองก็ร้านในบ้านน่ะแต่กูชี้เลยตัวนี้เราพันธุ์เดียร์ทาราเลยเดี๋ยวคุณรู้ไหมอ่ะเป็นดูกะตัวเจ้าอ่ะดูพี่ได้เจ้าอ่ะเชี่ยแต่กูชี้เลยปกติพันธุ์เดียร์อะไรยาวได้พี่ได้หรือตัวลูกมีน่าสุดแล้วที่เจ้าให้กันเลยเว้ย พอเลือกชอบในวิลเลจก็แกเสียชีวาอุดมแล้วเนี่ยเสียเจ้าหนี้เนาะเขาเรื่องเนาะแต่แกเนาะไอ้ตราในมานะแต่เขาเรื่องตะกุ้ยชีไอ้ตราตะกุ้ยบอกตัวอย่างเนาะไอ้ลูกตะกุ้ยชีเรื่องตัวเนี่ยในมานะพันธุ์เดียร์ทาราไอ้ลูกมีลูกขันอยู่วิลเลจเลยชีเอ ไอ้ลูกขันอยู่ได้ดูอาเดียชินไหนบ้างล่ะเนี่ยโอ้ไม่ชินไหนวุ้นเนาะกูเลิกกับมาไม่ได้อีกวุ้นเนาะกูผิดในเรื่องพี่อะก้าบางทีลูกพี่มันไม่ดีบางทีลูกพี่มันไม่ดีก็กูเดียก้าเนี่ยมีกองลูกพี่ตาลูกไม่ดีอะไรวุ้นเนาะกูเดียก้าเนี่ยมีกองลูก
โอ้มหุฏาผิดตาเลยสว่าไม่ติดรู้บ่เนาะจริงๆมันเตียะแล้วไม่ติดเตียะแล้วไม่ติดผิดแล้วพอเตียะเนี่ยมันเตียะหาเตียะมันไม่เตียะมันไม่ติดอ่ะไม่ติดออกบรรลุหลุดตาแล้วโหลเนี่ยอิสระนิพพานะเหตุกะบ่เนาะอิสระนิพพานะเจ้าถ้าตะโกชื่อได้ตัวเนี่ยผ่านเส้นขาอ่ะเจ้าอ๋อไอ้หลุติดอยู่รู้สึกเนาะเอ้อล่ะแล้วเว้ยถ้าเตียะกวยเนี่ยเจ้าเหมือนกันเนาะအဲ့တော့ဒီလိုဟာတရားကြွယ်ခြင်းရဲ့အကြောင်းဟာအခုကြုံပြောရတာနှစ်ခုရှိပါပြီပေါ့နော်။အဲဒီပါပြီမိုးရွာတော့တပိုင်းတစားပဲ